မင်္ဂလာပါရှင်။ DPB ရဲ့ညနေခင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။မြန်မာအာဏာသိမ်းစစ်ကောင်စီဟာထိမ့်သိမ်းခံအရက်ဖက်ကောင်ဆောင်ဒေါ်အောင်ဆန်းစုကြည်ကိုအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေချိုးဖောက်မှုနဲ့တရားစွဲထားတယ်လို့စစ်တပ်ထိန်းချုပ်ထားတဲ့ MRTV ရုပ်သံကမလ18ရက်နေ့မှာကြေညာလိုက်ပါတယ်။စစ်ကောင်စီဟာအစိုးပိုင်းကအခြားအမှုလေးမှုကိုပါတရားစွဲထားပြီးသားလို့ Straits Times နဲ့ Bloomberg သတင်းဌာနတို့ကအသီးသီးအစီရင်ခံပါတယ်။စေပိုင်ဆောက်လုပ်ရေးလုပ်ငန်းရှင်မောင်ဝိတ်ကသူ့စီမံကိန်းတွေချော့ချော့မော်မော်လုပ်နိုင်ဖို့ဒေါ်အောင်ဆန်းစုကြည်ကိုသူ့အိမ်မှာ၄ချိန်ခွဲပြီး2018ကနေ2020 April အတွင်းအမေရိကန်ဒေါ်လာ၅သိန်းခွဲပေးခဲ့တယ်လို့ပြောနေပုံကိုရုပ်သံကပြသပါတယ်ညဉ့်ညင်သက်သေမရှိဘူးလို့လည်းသူကပြောခဲ့ပါတယ်စစ်အာဏာပိုင်တွေဟာဒေါ်အောင်ဆန်းစုကြည်ကိုသူ့ဥပဒေအကြံပေးအဖွဲ့နဲ့တွေးလို့မရအောင်ဟန်တာထားပါတယ်သူရဲ့ဥပဒေအကြံပေးအဖွဲ့ကတော့အမှားလုပ်ထားတာမရှိဘူးလို့ညင်းပါတယ်ဆွဲချက်အလုံးကနိုင်ငံရေးအကွက်ရွှေ့တာလို့ရှုမြင်ကြောင်းပြောဆိုထားပါတယ်မတ်လ15ရက်မှာစီစဉ်ထားတဲ့ဒေါ်အောင်ဆန်းစုကြည်ရဲ့တရားရုံးယုံကျင်းကိုလည်းအင်တာနက်ပြတ်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့မတ်လ24ရက်ကိုရွှေ့ခဲ့ပါတယ်ဒါပေမဲ့စစ်ကောင်စီဟာလူအယောက်200ကျော်တည်ဆုံးခဲ့ရတဲ့ဒီလုံးကျဆန္ဒပြပွဲကိုဟန့်တာဖို့ဆက်သွယ်ရေးလမ်းကြောင်းတွေဖြတ်တောက်ထားတယ်လို့မီဒီယာတွေကဖော်ထုတ်ပြောဆိုကြပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာဒေါခင်ကြီးဖောင်ဒေးရှင်းအတွက်လှူထားတဲ့ရန်ပုံငွေတွေကိုကိုရီးကိုတာအတွက်ယူသုံးထားတယ်။နိုင်ငံပိုင်ပြည်ကိုဖောင်ဒေးရှင်းရုံခွင့်အတွက်အငှားချတာနဲ့နေပြည်တော်ကသက်မွေးတင်နန်းကြောင်းအတွက်ညီဝဲတာမှာဈေးကွက်ပေါက်ဈေးထက်နှိမ့်တဲ့ဈေးနဲ့ရယူခဲ့တယ်လို့လဲစစ်ကောင်စီကစွပ်စွဲထားပါတယ်။အရင်ကလည်းဒေါ်အောင်ဆန်းစုကြည်ဟာပင်းကုံထုတ်ကုံဥပဒေ၊ကဘာဝကပ်ဘေးစီမံရေးဥပဒေ၊တယ်လီကွန်ဆက်သွယ်ရေးဥပဒေနဲ့ကိုလိုနီခေတ်ကပုံမှန်တစ်ခုအောက်မှာလှုပ်ဆောင်မှုတွေနဲ့တရားစွဲခံရပါတယ်။ဝင့်လေးလူအဖွဲ့အစည်းမြန်မာဖောင်ဒေးရှင်း OSM ကဗန္ဒာရေးမန်နေဂျာဖြူပပတော်ကိုချက်ချင်းလွတ်ပေးဖို့ဖွင့်လင်းလူအဖွဲ့အစည်းဖောက်ဒေးရှင် OSF ကမလ18ရက်မှာတောင်းဆိုလိုက်ပါတယ်။သူအဖက်ခံရတဲ့အတွက်နက်နက်ရှိုင်းရှိုင်းစိုးရိမ်နေစစ်အာဏာပိုင်တွေကတခြားဝန်ထမ်းတွေကိုစစ်ဆေးဖမ်းဆီးဖို့ကြိုးစားနေတယ်ဆိုတော့အစီရင်ခံစာတွေကြောင့်ထိတ်လန့်တုန်လှုပ်သွားရတယ်လို့လည်း OSF ရဲ့ဆက်သွယ်ရေးရုံးကပြောခဲ့ပါတယ်။ဖွင့်လင်းလူအဖွဲ့အစည်းဖောင်ဒေးရှင်းဟာမြန်မာနိုင်ငံမှာဒီမိုကရေစီအရေးစီရင်လှုပ်ရှားမှုတွေအတွက်ပံ့ပိုးနေတာဆယ်စုနှစ်ချီနေပါပြီ1990ပြည့်လွန်နှစ်တွေကတည်းကအခုထိဒီဖောင်ဒေးရှင်းဟာကျောင်းသားတွေအတွက်ပညာသင်ဆုတွေနဲ့သင်တန်းတွေပေးနေခဲ့တာလို့ Global News Wire သတင်းဌာနကအစီရင်ခံပါတယ်2019ကစပြီး OSM ကပညာရေးနဲ့ကျန်းမာရေးစောင့်ရှောက်မှုနယ်ပယ်တွေကိုတိုးချဲ့တာတွေအပါအဝင်မြန်မာနိုင်ငံနဲ့ပြည်သူတွေရဲ့အကျိုးစီးပွားအတွက်သက်ဆိုင်ရာအာဏာပိုင်တွေနဲ့အရက်ဖက်လူအဖွဲ့အစည်းတွေနဲ့အလုပ်လုပ်ခဲ့ပါတယ်။ OSM ဟာဘဏ်ကနေသူတို့ရန်ပုံငွေတွေကိုထုတ်ယူပြီးတရားမဝင်တဲ့လုပ်ရက်တွေလုပ်ခဲ့တယ်ဆိုတဲ့စွပ်စွဲချက်အပါအဝင်စစ်တပ်ကဆွဲဆိုတဲ့ကိစ္စတွေကအမှားတွေလို့လည်း OSF ကပြောပါတယ်။ဒီရန်ပုံငွေတွေအားလုံးကို OSM ရဲ့ရီမှန်းချက်ဘောင်တွင်းကနေအပြည့်အဝသုံးခဲ့တယ်။စစ်အာဏာသိမ်းချိန်မှာမီဒီယာဆက်သွယ်ရေးနဲ့ဗန်စနစ်တွေကန့်သတ်ခံထားရလို့ DSM ဟာလုပ်ငန်းလေပတ်ရေးအတွက်လူတဲ့ရန်ပုံငွေတွေဘေးကင်းအောင်အ мян လှုပ်ရှားခဲ့တယ်။အာဏာပိုင်တွေမှာ DSM ရဲ့ဘေးပန်အောက်ထဲကငွေကိုမှသိမ်းဆဲထိမ့်သိမ်းဖို့တရားဝင်အခွင့်အရေးမရှိဘူး။OSM ကိုပိတ်ထားတယ်ဆက်လဲပိတ်ထားမယ်လို့ OSF ကပြောပါတယ်ဖြူပပတော်ကိုချက်ချင်းလွတ်ပေးဖို့နဲ့တခြားဝန်ထမ်းတွေကိုအခြေအမြစ်မရှိစွပ်စွဲတာတွေရုတ်သိမ်းဖို့ကျွန်တော်တို့စွပ်ဩတယ်လို့လည်း OSF ရဲ့ဆက်သွယ်ရေးရုံးကစာထုတ်ထားပါတယ်ဥရောပသမဂ္ဂဟာအာဏာသိမ်းမှုနောက်ွယ်ကလူတွေကိုလာမဲ့တနည်းလာနေ
Machla Nasaniya ma dan kapo a deep you me lo din thi suya ga pyo lai ba de Nyama sitta ye nao do nei ne mu rue go jao lo klai ta ya myo ga thong chi de lu ri thwat di ni ya jai ma khu lo pyo lai da ba tadin bat kong yak ga twe so ne nei ne mu rue bi sit kaung si ga myo ne 17 myo ne ma sit o chou yi upade pya than khe ba de tanin ngai ni ga klai ta ya ma လုံချုံရေးတက်တွေကစန္ဒပြပွဲတွေအတွင်လူအယောက်40ကျော်တက်ခဲ့ပြီးစက်ရုံတွေအတော်များများမိရှုခံခဲ့ရပါတယ်။တေဆုံးသူအတော်များများရဲ့မိသားစုတွေကမလ18ရက်မှာဇာပနပွဲတွေတက်ရောက်ခဲ့ကြတယ်လို့ရိုက်တာသတင်းထံမှကမလ18ရက်နေ့မှာအစီရင်ခံထားပါတယ်။ စီအာနာရှင်စန့်ကျင်လူမှုစန္ဒပြပွဲတွေအတွင် မတရားအကြမ်းဖက်ဖြိုခွင်းမှုတွေကြောင့်ကြောက်ဆုံးသူဦးရေဟာ218ခုနှစ်ယောက်ရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း EABB ကထုတ်ပြန်ပါတယ်။ဒီစည်းရင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီတရနေ့ကနေမလ18ရက်နေ့အထိမှတ်တမ်းပြုစုထားတာဖြစ်ပြီးဖမ်းဆီးတရားစွဲဆိုတည်တံချမှတ်ခံရရသူစုစုပေါင်း2250ဦးရှိနေပြီဖြစ်ပါတယ်။ အဲ့ဒီထက်ကထောင်ဒဏ်ချမှတ်ခံရရသူ19ယောက်အမှုခွင့်ခံရရပြီးဖမ်းဝရမ်းထုတ်ခံရတဲ့အတွက်တိန့်ရှောင်နေသူ82ယောက်ပြန်လည်လွတ်မြောက်လာသူ316ယောက်ရှိနေတဲ့အတွက်လက်ရှိအချိန်ထိထောင်189ဖမ်းဆီးတရားစွဲဆိုစစ်တပ်ချမှတ်ခံရရတယ်လို့ဖော်ပြထားပါတယ်။ခိတ္တဒုတိယသမ္မတမန်ဝင်းခိုက်တန်ဦးဆောင်ခြင်းပါတဲ့တိတော်စုအစိုးရအဖွဲ့အစည်းအဝေးအမှတ်စဉ် 1023ခုနှစ်ဖေဖော်ဝါရီလတရနေ့ကစတင်ပြီးချွင်းချက်မရှိကင်းလွတ်ခွင့်အခမဲ့ပြုကြောင်းစီမံကိန်းဗန္ဒာရင်းနဲ့စက်မှုဝန်ကြီးဌာနခိတ္တပြည်တော်စုဝန်ကြီးဦးတည်ထွန်းနိုင်ကကြေညာချက်ထုတ်ထားပါတယ်။ ဒါပြင်အိမ်သုံးမဟုတ်တဲ့အမျိုးအစားများအတွက်ရက်စစ်ဓာတ်အားကြသင့်ငွေနဲ့အခြားဝန်ဆောင်ကများကောက်ခံခြင်းကို2021ခုနှစ်ဖေဖော်ဝါရီလတရနေ့ကစတင်ပြီး၃ဆွဲမှုယူနစ်အားလုံးခိတ္တဆိုင်ငံ့ကြောင်းမလ18ရက်ရက်စွဲနဲ့ကျင်းပကြမှာပါရှိပါတယ်။ပြည်ထောင်စုအစိုးရလမ်းညွှန်ချက်အရရက်စစ်နဲ့စွန့်အင်ဝန်ကြီးဌာနအနေနဲ့ COVID-19ကြောင့်ပြည်သူတွေစီးပွားရေးအရစိတ်ဓာတ်ရေးအရကြက်တဲခြင်းများစွာရှိနေခြင်းကိုအထိုက်အလျောက်ပြေလျော့စေဖို့2021ခုနှစ်ဇန်နဝါရီလ30ရက်နေ့အထိအိမ်သုံးအမျိုးအစားရက်စစ်ဓာတ်အား30မှုတရူနစ်မှတရ90ယူနစ်အထိဓာတ်အားခကြသင့်ငွေနဲ့မီတာဝန်ဆောင်ကအပါအဝင်ကင်းလွတ်ခွင့်အခမဲ့ပြုခဲ့ပြီးဖြစ်ပါတယ်။ယခုအခါ COVID-19ကူးစက်ရောဂါအပြင်အာဏာသိမ်းစစ်အုပ်စုရဲ့အဆင်ခြင်မဲ့လုပ်ရည်တွေကြောင့်ပြည်သူတွေနေ့စဉ်နဲ့အမျှဆက်ရောဂါအတိဒုက္ခရောက်နေရတဲ့အပြင်လူမှုစီးပွားဘဝများမကြုံစဘူးထူးကဲစွာအကျက်အတဲရင်ဆိုင်နေရတဲ့ကာလဖြစ်နေတာကြောင့်အိမ်သုံးအမျိုးအစားရက်စစ်ဓာတ်အား၃ဆွဲမှုအတွက်ဓာတ်အားခကြသင့်ငွေနဲ့မီတာဝန်ဆောင်ကအား2021ခုနှစ်ဖေဖော်ဝါရီလတရနေ့မှစပြီးနောက်ထပ် ကျညာချက်တစုံတရာမထုတ်ပြန်ပြီးအချိန်ထိချွင်းချက်မရှိအလုံးစုံကင်းလွတ်ခွင့်အခမဲ့ပြုလိုက်တယ်လို့သိရပါတယ်။မွန်ညိညွတ်ရေးပါတီဘဝအလုံးမှုဆောင်အဖွဲ့ဝင်ဒေါက်တာပညာအောင်မိုးကိုအကြမ်းဖက်စစ်ကောက်စီဝင်ဖြစ်အာဏာသိမ်းစစ်အုပ်စုကခန့်အပ်တာဝန်ပေးအပ်လိုက်ပါတယ်။ဒေါက်တာပညာအောင်မိုးကိုတော့စစ်ကောက်စီအဖွဲ့ဝင်ဖြစ် ခန့်အပ်တာဝန်ပေးကြောင်းမလ18ရက်နေ့ညပိုင်းမှာအာနာသိန်းစစ်အုပ်စုကသိမ်းယူထားတဲ့ MRTV ကကြေညာသွားခဲ့ပါတယ်။ဒေါက်တာပညာအောင်မိုးဟာပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာရေးမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြှောက်ခံရရသူဖြစ်တယ်လို့အကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်အဖြစ်တာဝန်ထမ်းဆောင်မှုမွန်ညိညွတ်ရေးပါတီကရွေးချယ်ထားတဲ့ကိုယ်စားလှယ်တူလည်းဖြစ်ပါတယ်။အာနာသိန်းစစ်အုပ်စုဟာ မွန်ဒီနယ်စီမံအုပ်ချုပ်ရေးကောင်စီမှလည်းမွန်ဒီညွတ်ရေးပါတီပြောရေးဆိုခွင့်ရှိသူနိုင်လီယီဓမ္မကိုအဖွဲ့ဝင်ဖြစ်ခန့်အပ်တာဝန်ပေးထားပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေဖြတ်သိမ်းပေးဖို့
မလာစက်ခုနှစ်ရက်နေ့ညပိုင်းမှာမော်လမြိုင်ကမွန်လူငယ်တွေဟာမိရှုဆန္ဒဖော်ထုတ်ခဲ့ကြပါတယ်စစ်တပ်ကရေးဆွဲထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေဟာအာဏာရှင်စနစ်ကိုသက်ဆိုးရှင်နိုင်တဲ့အတွက်ကြောင့်မိရှုဆန္ဒဖော်ထုတ်ရတာလို့ဦးဆောင်သူမွန်လူငယ်တူကဒီပီပီကိုပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်မှာတော့မော်လမြိုင်ကမွန်လူငယ်တွေလမ်းပေါ်ထွက်ဆန္ဒဖော်ထုတ်ခဲ့က
နဲ့ ဆန္ဒ ဖော်ထုတ်လာနေကြပါတယ်။ ပါကစ္စတန်မြို့နယ် မြင်းတော်သာလမ်းပေါ်မှာရှိတဲ့ အတားအဆီးတွေကို မတ်လ 18ရက်နေ့ မနက်ပိုင်းက စစ်တပ်ရဲက လာရောက်ပြီး ရက်ွက်နေပြည်သူတွေကို ဖယ်ရှားရှင်းလင်းခိုင်းခဲ့တာပါ။ ဆန္ဒပြပြည်သူတွေနဲ့ ရက်ွက်နေပြည်သူတွေကို ဖမ်းဆီးတာတွေ ရက်နှက်တာတွေ မရှိဘဲ အတားအဆီးတွေကိုသာ ဖယ်ရှားခိုင်းခဲ့တာဖြစ်တယ်လို့ ဒေသခံတွေစီက သိရပါတယ်။ အာဏာသိမ်းစစ်ကောင်စီဟာ မနေ့ကတည်းက ဆန္ဒပြပြည်သူတွေကို ဖမ်းဆီးပြီး အကအကွယ် အတားအဆီးတွေကို ဖယ်ရှားရှင်းလင်းခိုင်းသလို အခုမနေ့ပိုင်းမှာလည်း ပါကစ္စတန်အပါအဝင် တာအုပ်ကလာအပြင် အခြားမြို့နယ်တွေမှာလည်း အတားအဆီးတွေ ဖယ်ရှားရှင်းလင်းတာတွေ လုံဆောင်လာပါတယ်။ အာရှနယ်အမျိုးသမီး 6 ထက်မနည်း အပါအဝင် လူ 10 ယောက် သေဆုံးတဲ့ တနက်ပစ်ခတ်မှာ မလ 16 ရက်က American Georgia ပြည်နယ် Atlanta မြို့မှာ ဖြစ်ခဲ့ပါတယ်။ တိုက်ခတ်မှုတွေအကုန်လုံးကို ကျူးလွန်ခဲ့တယ်လို့ တနင်္လာရှိတဲ့ အမျိုးသား Robert Aaron Long ကိုလည်း ရဲတပ်ဖွဲ့က ထိန်းသိမ်းခဲ့ပါတယ်။ Cherokee County က Yan Asia Massage တွေနဲ့ စပါးဆိုင် ပစ်ခတ်မှုတွင် 4 ယောက် သေဆုံးပြီး 1 ယောက် ဒဏ်ရာ ရခဲ့ပါတယ်။ Atlanta မြို့မှာတော့ စိုင်းတပြား တိုက်ခတ်ရတဲ့ ဖုန်းခေါ်ဆုံးမှုကို ရဲကသွားရောက်ကြည့်ရှုရမှာ အမျိုးသမီး 3 ယောက် ပြစ်တက်ခံရတာကို တွေ့ရှိရပါတယ်။ နောက်ဖြစ်ခဲ့မှုတွေကိုစုံစမ်းနေချိန်မှာပဲလမ်းတစ်ဖက်စပါးဆိုင်မှာနောက်ထပ်တနက်ဖြစ်ခဲ့မှုဖြစ်ပြီးတနက်တန်ရက်နဲ့နောက်တစ်ယောက်သေဆုံးခဲ့ပါတယ်။ပြစ်ခတ်မှုသုံးခုစလုံးကိုတရားခံတယောက်ထဲကပဲလုံဆောင်တယ်လို့စုံစမ်းရေးမှုတွေကယုံကြည်ထားပါတယ်။နောက်သတင်းကတော့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်တောင်ကိုရီးယားအိုဆန်လေတဲ့စခန်းကိုရောက်လာတဲ့သတင်းမှာဂျပန်ခီးစ
ကွေးဝင်ရင် live online နဲ့ live ပါလာကြပါလေ။မလ18ရက်မှာသူတို့နှစ်ခုကတောင်ကိုရီးယားအစိုးရအဖွဲ့ဝင်နဲ့တွေ့ဆုံပြီးအမေရိကန်နဲ့တောင်ကိုရီးယားနိုင်ငံကြားကမ္ဘာလုံးဆိုင်ရာပူးပေါင်းဆောင်ရွက်မှုမဟာမိတ်ဖြစ်မှုနဲ့ပတ်သက်ပြီးထပ်မံဆွေးနွေးသွားမယ်လို့ညွှန်လဲရပါလေ။သောဒရင်ကကိုလံဘီယာမြောက်ပိုင်းစန္ဒာတာဒေသမှာခေါမိုးပေါ်တပိဒုက္ခရောက်နေတဲ့စိတ်ဥတုကိုမိသက်သမားတွေကကယ်ဆယ်ခဲ့ရတာပါမလ14ရက်ကရိုက်ကူးတဲ့ဗီဒီယိုထဲမှာမိသက်သမားတွေကစိတ်ငယ်လေးတွေကိုအရင်ဆုံးကယ်ဆယ်ပြီးမှဂျန်နဲ့စိတ်တွေကခေါမိုးပေါ်ကနေအောက်ကိုခုန်ဆင်းခဲ့ပါတယ်မိသက်သမားတယောက်ကလည်းအရင်ကမွေတို့ဖြူကောင်းတို့ကိုကယ်ဆယ်ဘူးပဲမဲ့အခုလိုခေါမိုးပေါ်တပိဒုက္ခရောက်နေတဲ့စိတ်တွေကိုမတွေ့ဘူးလို့ပြောဆိုခဲ့ပါတယ်ရှင်DBB ရဲ့ညနေခင်းနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်